Kamira, Tara, Tashina, Winina, Ina, Matomiane. Amen. Kongi Moibi map your mission and in Shivalo, Alleluia. Jamu Adakim map with my Ramadan, Shimbi, Alleluia. May no moody time, Shimano movie, Alleluia. Chasing or General Pongas, Tampirma, Alleluia. Kenya Maria, Womya, Shilan in Shivalo, Alleluia. Jamu Adakim, the home, my Shimano movie, Alleluia. Sit down, Yasu. The red came to Ramadan, Yasu, Christmas, and Tamia. Amen. Nishina nepuzo chimita. O the king's wish and alone, in the night, and alone, the mea. จันทร์เดียร์ขยันเดียร์ดอกทุกข์ขยันเนี่ยผัวเดียร์ดอกสตรอมีดามีอากูช่วยเสียจันทร์เนี่ยลงนวลีทับยืนเนี่ยตั้งเช่นเสียงเจ้าเมรอยนั่งลงหัวมีดูเลยกราดิมุสวาดีอาเมนทุกข์เยซูสิ่งทารมุดอมยัดจังกางเงินบ่ไหนเก่งดอมดอจันทร์เลยผ้ากรายน้ำมารอยู่ตรีมีอาชีพสบายสิ่งดอ กรายนั่งรอดีอาบาสีดอฟังเงินบ่ไหนจะได้แก่ดูมีจีบบ่ไหนเลยกรายลอดีพิสมาสีดอนิสัยเป็นยาลุชยาดอยาสารกุจันทร์รออินินัยเป็นปีตนารมุบะจันทร์รอกอดีกายจิลนดอตรัวจันทร์รอคุณนั่งแก่ดูจันทร์รออินยาโกเลคุณนั่งจอมุบะน้อยเชื่อเชื่อมรุนัยจันทร์รอกอบังจิมชีสิเป็นเลย ก้าวเดียร์เนี่ยเกิดเสียงว่าอาเมนแต่จัตมานุกามาริยาอนุเสชิมยัดดามโกเจสราเนี่ยเจสรามดามาริยาที่เข้ามาอาเมงลาชิสิตรีพระที่เข้ามาในเกิดดอมีไม่มาเรื่องการเรียนที่มาดีมุมยัดดอมดีที่เข้ามาอีวันนั้นพระเดียร์รามดอเยสุเดลมุมยัดดอมดี ยัสวาพยาอิเมโรตัสโนมาริยาอิคุมาสายุติการีเรียนพิชิตุจุลกงาสตัมเปรมาอาเมนที่พิจิตังการโดดสิงห์ท่าจารโดยุจิเชนเชลอาลังสังโกตันนารมุทาโดมุมิโรโกพันสินามุทาโดขมิโรพยาโกยุจิเลมยาชินชวาย ขมิโรอิวาริดาตาโรเยซูคริสต์จันทร์ด้วยตะเคียนดีตั้งเช่นเอาเวน่าอาพีเรดรียรามุยขญามาริยามาพามีนอมบุดีปุ่นเสือปิลาจุมเลเทดูคาสเรียจิงคันนามุยที่เจน่าตาตาตะเพียงตาโรทวายเอลานอมบุดีจูดีอันเนียยาดูสินจารามุยจัดยานีเรติดิดรูสุมาชิมยาอยู่ทำยาดอมบุดี กางเงินบนตัวจะทำมีอานุสงบจะทำมุดอมีเราพิจารณาธรรมะทายวิญญาณมุดีทุกมาสินุติดุลรุกุสิ่งสิจารมุยันจัลลารมุเลมีอีจามเชตุกุยงจิลิมยาชินสิบายแต่เช่นเอาเวนอพยากุลกาแต่เช่นเอาคันเลเดนอกุลกาตราดิมยาปังรุดีตลอดวารีพิเว เจเนจูกุดรุกุขันซายาจาอภิวุตมยากุลจาโอคานาชิมยันทามยามิจาอสินทาวระเทศมิจานุกุเลโยจิลินยาชินสิบายอาเมนโยจิเชมิจามายินจินิกิติสัตมารินิพิสสนันโดโอมยัสสะพยาดกิ กรอยบาลีดอนิยิตัชโนกัตเลเตนโนตุนเดนมยากุทิเมสะจโนยงจิเชนสิบาลีมโยลินเชมิดาอาลังสังโกตันนรามุโดอนันนากรุณาตนาเยเนปิสรามุโดคารามุยากริโยนัยเลอเมติรามุโดโอมยัสสะพยาดกิเยซูคริสต์ดเคนกุดรอจูสะกุทายุ จุลมิตรปิโรยขุนชนะกุลกาอิคุบาลัยกรอยจิสรากุลกากรอยปัญญาดารุกุสัพเพมามุนามวานัยทารัชนะกุยาวามิจา
ကျွန်ုပ်တောင်းတမယ်လို့ရှင်ရှိပါသည်ချစ်လေးမြတ်ခြင်းမြတ်တာ ညစွာဖျားရှင်ဤပညာတော်သည်ဆေပါသည်ဖျားပစုပြင်မြည်သည့်ရာသတ္တဝါကိုဖျားမနစ်ကိုးကွယ်ခြင်းကိုမပြုလင်ဖျားရှင်နာမတော်များကိုမြုံတည်သုံးဆောင်ခြင်းကိုမပြုလင်ဖျားရှင်တည်ပွင့်နေတို့ကိုစောက်လောမိဘတော်အားယူတည်ခြင်းကိုပြုလောလူဤသက်ကိုတတ်ဖို့ခြင်းကိုမပြုလင်ကာမကောမှုနိုင်ကျွလွန်ခြင်းကိုမပြုလင် ဘုရားတည်ခံခြင်းကိုမပြုလင်သူ၏သားများကိုတတ်ဆွမ်းခြင်းမရှိစေလင်သူ၏ပြည့်စုံဥစ္စာကိုလိုချင်သောလောဘစိတ်မရှိစေလင်အသင်းတော်၏ကျင့်ဝတ်တော်သည်၆ပါးသည်တနင်္ဂနွေနေ့နှင့်ဘာသာဝတရားပွဲနေ့တို့၌မစ္စတရားတော်များကိုနာယူကုန်လောတနေ့လျှင်အနည်းဆုံးတစ်ကြိမ်အာဘဖြစ်ကုန်လော ဝါရှောင်းခြင်းနဲ့တားရှောင်းခြင်းပြာမီနေတို့ကိုစောက်လောယဟန်တကားတော်ဟာထောက်ပတ်ကူညီခြင်းကိုပြုလောလက်ထက်ထင်ရှားခြင်းပွဲအမှုမပြတ်သည့်ကာလနေတို့၌ရှောင်းကိုလောစတရေ၅လ၂၀၂၀မြစ်ဆိုင်ရွယ်ခြင်းများ ဆရာတော်ဂျွန်မန်စင်ဟီဝိညာဉ်ထာဝရဒုက္ခချမ်းသာခံစားရရှိစေရန်အတွက်ဦးအက်စီပသိမ်မိသားစုမှတောင်းခံခြင်းဒေးဗစ်ဦးဒေးဗစ်မျိုးလင်းဝိညာဉ်ထာဝရငင်သက်ခြင်းရရှိစေရန်အတွက်ကျန်ရစ်သူမိသားစုမှတောင်းခံခြင်းဒက်ဒီစတီဗင်ဦးယူခင်အမေမာရီယာဆောဆိုင်အိမ်အဖွားမေရီဒေါ်စင်ရင်အန်တီဒေါ်မွေလင်ကိုအေးကိုဂျော်ဂျီယဲမြစ်ကိုမရီနာလန်နှာနှင့်ငရဲငယ်ရှိဝိညာဉ်များအားလုံးထာဝရဒုက္
Daddy Lawrence Uwin Mao, Mami Mary Do Tan Shui, Aku Oscar Ngui Win, Ama Julian Yang Nino Win Ni, Nyang Yama Winnie Mia Tre, Utai Mi, Josephine, Wawa Wimita Su Yang Goma Dang Kanjin, Gualun Dwa Kato, Daddy Ellie Henry, Mami Dos Lina, Gualun Tu Siaro Jimia, Yahanti La Shimia, Swim Yumia, Bada Dunye Goma Mamiani, Nyang Eshi Winnie Mia Tre, Gongkin Duka, Kansaya Shisayan, Down Jimio, Magloriani, Monmania, Matang Kantin. Holy Trinity Tan, Tan Shendal in Tan Sutan, Yesu Shinalono Tan, Mero Tan, Drossim Yatan, Jesu Tin Chini, Jesu Rosella Down Kantin. Sekuta can you need or Sister Marianne Lady Bobo, Jemma Ye Pianle, Gamula Siyan Tre, OSC Patamita Suma Down Kantin. Gayapine, Timor Suma. Doklara yi winyi taura nyin te chin yashi siyang dwe misa diya dong khan chin.
ဥချာရာဖျားသခင်ကျွန်ုပ်ဒီလူမျိုးတကားတို့ဤအလယ်၌ကိုရောကိုတက်တည်ခံပါမိကိုရောဤနာမတော်ကိုကျွန်ုပ်ဤညီကိုများအားဟောပြောပါမိအာလေလုယာခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဤနာမတော်များ၌အာမင်ယေရှုခရစ်တော်သခင်ယေရှုတော်ဖျားရှင်မြတ်တာတော်နှင့်တန်ရှင်တော်ဝိညာဉ်တော်ဖျားဤမေတ္တာဟာရတော်တို့သည် တင်တော်အားလုံးနှင့်အကျိုးရှိပါစေ။ဘုရားယေရှုရှင်ရဲ့ရှိပါစေ။ညီကိုမောင်နှမပေါင်းတို့မောင်မြတ်တို့မိသားစုတရားတော်များပူဇော်ခြင်းအခမ်းအနားတွင်ထိုက်တန်စွာပါဝင်ခြင်းပါနိုင်ရန်ပြင်ဆင်တော်အပြင်ကိုယ်စီပညာကိုဆက်စေ၍ဝန်ခံကြစို။ ကျွန်ုပ်သည်ဆေနုပ်ခြင်းတို့ဖြစ်၎င်းဝတ္တရားတက်ွက်ခြင်းတို့ဖြစ်၎င်းလွန်စွာအပြည့်ပြည့်မြောက်ကိုအနန္တတကုရောရှင်ဘုရားသခင်နှင့်အသိဉာဏ်ကိုမောင်နှမပေါင်းတို့အားကျွန်ုပ်ကိုခံပါသည်ကျွန်ုပ်ဖြင့်ကျွန်ုပ်ဖြင့်ကြည်လာပါသည်တို့ဖြင့်မြတ်သောအစဉ်ညာပါရယာကြာရဟနာပေါင်းတို့နှင့်အသိဉာဏ်ကိုမောင်နှမပေါင်းတို့အား ကျွန်ုပ်ကိုပြန်ရှိတော်အစာပေးကြပါမိကြောင်းကျွန်ုပ်တို့ဓမ္မပါမိအနန္တတကုတော်ရှင်ဖရာသခင်သည်ကျွန်ုပ်တို့ကိုတနာတော်မူသဖြင့်အပြည့်များကိုခွင့်လွှတ်တော်မူ၍ခြားဝရအသက်ချမ်းသာသို့ခေါ်ဆောင်တော်မူပါစေ။အာမင်ဖရာသခင်တနာတော်မူပါဖရာသခင်တနာတော်မူပါခရစ်တော်သခင်တနာတော်မူပါခရစ်တော်သခင်တနာတော်မူပါဖရာသခင်တနာတော်မူပါဖရာသခင်တနာတော်မူပါဆုတောင်းကြစို့ ယုံကြည်သူတို့၏အသက်နှိမ့်ချသူတို့၏ဖုံးကုန်တော်နှင့်ဖြောင့်မတ်သူတို့၏ဝမ်းမြောက်ရာအကြောင်းဖြစ်တော်မူသောအိုထာဝရဘုရားသခင်ကိုရောရေရောစွာပေးတော်မူသောဂရုတော်များကိုယမိဟုမျှော်လင့်နေကြသူတို့အားကိုရောဤကြောဝမြားပြားလာသောကျေးဇူးတော်များဖြင့်အစဉ်ပြည့်ဝစီတော်မူပါမိအကြောင်းတဆူရီသောဘုရားဖြစ်တော်မူ၏ကိုရောနှင့်အတူတန်ရှင်သောဝိညာဉ်တော်နှင့်တပေါင်းတစီသည် ဒီလိုလိုဤသခင်ယေရှုခရစ်တော်ဖျားရှင်အားအမိပြု၍တောင်းလျှောက်ကြပါသည်ဖျားအာမင်တမန်တော်ဝတ္ထုအခန်းကြီး7အခန်းငယ်24မှာအခန်းကြီး7-5အထိဖျားသခင်ဤနှုတ်တော်ထွက်စကားသည်တိုးတက်ပြန့်နှံ့လေ၏ဘာနာဘာနှင့်ဆောလုတို့သည် မိမိတို့၏တမန်တော်လုပ်ငန်းကိုပြည်စည်းအောင်ဆောင်ရွက်ကြပြီးတော့အခါဂျေရုရှလင်မြို့မှာပြန်လာကြရာမာကုအမည်ရှိသောယောဟန်ကိုမိမိတို့နှင့်အတူခေါ်ဆောင်လာခဲ့ကြ၏ထိုအချိန်၌အန်တီယောမြို့ရှိအသင်းတော်တွင်ပရောဖက်များနှင့်ဟောပြောတော်သင်သူများရှိကြ၏ထိုသူများမှာဘာနာဘနီဂျာဟုခေါ်သောစီမေအုန် ရှိရနေမြို့သားလူစီဦးဟေရုမေအိနန်တော်သားတူဖြစ်သောမာနီအန်နှင့်ဆောလုတို့ဖြစ်ကြ၏သူတို့သည်ဘုရားသခင်ကိုဝတ်ပြုလျက်အစာရှောင်ကြစဉ်တန်ရှင်သောဝိညာဉ်တော်ဘုရားကငါ၍ချဲ့သောအမှုတော်ကိုဆောင်ရွက်ရန်ဆောလုနှင့်ဘာနာဘတို့အားတိချာတမထားကြလောဟုမိန့်တော်မူ၏ထိုအခါသူတို့သည်အစာရှောင်၍ဆုတောင်းကြလျက် သူတို့နှစ်ဦးအပေါ်၌မိမိတို့လက်များကိုတင်ပြီးသူတို့ကိုဆေလွတ်လိုက်ကြ၏။တန်ရှင်သောဝိညာဉ်တော်၏ဆေလွတ်ခြင်းခံကြရသောကြောင့်သူတို့သည်ဆေလျူစီယာသို့ထွက်ခွာသွားခဲ့ကြပြီးထိုအရာမှတဆင့်စီပရုကျွန်းသို့သင်မောရှိခဲ့ကြ၏။ဆာလာမစ်မြို့သို့ဆိုက်ရောက်ကြသောအခါသူတို့သည်ဂျူးလူမျိုးတို့၏တရားစရာများတွင်ဖျားသခင်၏
Note or twist gagu, hop your jali e. Your handy lay, throgu, a taugu, billy e. Piatki e, look about dobby. Piatki e, Jesus de Mali. Salam the chin e ju gin tam yai. O piatki, lumiado di gurogu, chimon javasi do. O piatki, lumiado di gurogu, chimon javasi do. พระยาทะคินดีจนุตุโกตนาတော်มุอีกรุณาเสยชีทะภิญก้องนี้เปยฤญญนาတော်อีอลิงโกลွတ်တော်มุบาสิโตโทตุโตอาภิญเมจีทาโรดีอมุรโรโกติฤยคะไตนอลุမျိုးโรดีแกเตนอมุจินเจซุโกคันยะจาบาสิโตตัมยังโอพระยาทะคินดูรโรดีกุรโกชิโมจาบาสิโต လူအမျိုးမျိုးတို့သည်ဝမ်းမြွေရှင်လန်းစွာတခြင်းဆိုကြပါစေသောအကြောင်းမူကားကိုရောသည်လူတို့ကိုဖြောင့်မတ်စွာတရားစီရင်၍မြေကြီးပေါ်မှာရှိသောလူမျိုးတို့ကိုချမ်းသာပေးတော်မူမည်တမ်မြန်။ဩဖျားသခင်လူများတို့သည်ကိုရောကိုချီးမွမ်းကြပါစေသော။ဩဖျားသခင်လူများတို့သည်ကိုရောကိုချီးမွမ်းကြပါစေသော။ ဖျားသခင်သည်ငါတို့ကိုကောင်းကြီးပေးတော်မူမည်။မြေကြီးစွန့်အပေါင်းတို့သည်လည်းဖျားသခင်ကိုကြောက်ရွံ့ကြလိမ့်မည်။တမ်မြန်။ဩဖျားသခင်လူများတို့သည်ကိုရောကိုချီးမွမ်းကြပါစေသော။အာလေလုယာ။အာလေလုယာ။ယေရှုကအိုသောမတ်သင်ဒီငါ့ကိုမြင်ရသောကြောင့်ယုံကြည်ပြီးမမြင်ရဘဲယုံကြည်တော်သူတို့သည်မင်္ဂလာရှိ၏ဟုမိန့်တော်မူ၏။ ဟေရာဒခင်ဒီတင်းတို့နှင့်ရှိပါစေ။ဂရိဝိနေနေရှိပါစေ။ရှင်ယောဟန်ဧဝံဂေလိကျမ်းမှာထုတ်လို့တော်ကျမ်းထုတ်စကားဒီ။ဟောပြာဒခင်ကိုရရှာဘုန်းတော်ကုန်တော်ရှိပါစေ။အခန်းကြီး၁၂အခန်းငယ်၄၄မှ၅၀အထိ။ ယေရှုသည်လည်းကြွေးကြော်၍မိန့်တော်မူသည်ကားငါ့ကိုယုံကြည်သောသူသည်ငါ့ကိုသာလျှင်ယုံကြည်ပြီးမဟုတ်ဘဲငါ့ကိုဆေးလွတ်တော်မူသောသူကိုလည်းယုံကြည်၏။ထို့သူငါ့ကိုမြင်သောသူသည်ငါ့ကိုဆေးလွတ်တော်မူသောသူကိုလည်းမြင်၏။ငါ့ကိုယုံကြည်သောသူဟုသမျှသည်မှောင်မှားနိုင်ဆက်လက်မနေရစေခြင်းကငါသည်အလင်းဖြစ်မည်ဤလောကသို့ကြွလာခဲ့ပြီ။အခြင်းသူသည်ငါ၏ဟောပြောခြင်းများကိုကြားနာရပြီးယင်းတို့ကိုလိုက်နာဆော
ကိုယ်ရောဤပညာတရားတော်သည်ထာဝရအသက်ဖြစ်သည်ကိုငါသည်ထို့ကြောင့်ညွန်ပြသမျှအရာအလုံးကိုသားတော်ဖျားကဒုက္ခပြန်နေတုံသင်ပေးတယ်ဆိုတဲ့အကြောင်းကိုတမန်တော်ကထုတ်မှကြားနာရတယ်။ဧဝံဂေလိကျမ်းမှာကြတော့ခမည်းတော်ဖျားရဲ့စကားကိုနားထောင်တဲ့ပုဂ္ဂိုလ်ဟာသားတော်ဖျားကိုလည်းနာခံတယ်ဆိုတဲ့အကြောင်းကိုကြားရတယ်။သားတော်ဖျားကိုနာခံတဲ့ပုဂ္ဂိုလ်သားတော်ဖျားရဲ့နှုတ်တော်ထွက်စကားတိုင်းလိုက်လျှောက်တဲ့ပုဂ္ဂိုလ်ဟာလည်းခမည်းတော်ဖျားရဲ့အလိုတော်နဲ
พระยาบลาวเวชิกูชิกูใจตะลาวชิกูใจตะลาวกรมยาเป็นตื่นเย็นอัตวินตันดามาวันนี้นมยาพระยาเกี่ยงมิชิบุสระเทียนชาเลยจุดที่อะไรเช่วันนี้นมยาพระยาเกี่ยงเนี่ยปกุฮาเนี่ยปิญญากูดัมบูทาเลยปิญญาสุระอามาเมวิบันปัญชาแต่จริงวิสธรรมดูตัวพิโรเลยอันนี้ปิญญากูดัมบูทาวาเลยจุดที่อะไรเช่ก็วันนี้นมยาพระยาเกี่ยงเนี่ยปกุดีเดี๋ยวลงลาวุริยาชิบิโรจูซาอาทุเด ลงนาบุรีอาชีพิโรจูซาอาทุเดปัจจุบันนี้พันสิ่งที่สักเป็นจิตุสิ่งลูกพยาธิเข็มพันสิ่งเนี่ยจางยิ่งก็ตุยพงโนกงโนจะพิจารณาจามุลูลงนาบุรีอาชีพิโรเนี่ยจูซาอาทุเดสุริยจางกุจัดยาที่มาตุยยาดีนั่นหมายถึงเสกการ์โรวันนี้เรามีพยาธิที่เนี่ยบวชเดจามาเกี่ยงนี่เรื่องส่วนนี้ที่เนี่ยมาเต็มมาเลยพิจารณาต่อสิ่งนี้ตบวราสิเดพิจารณาต่อสิ่งนี้ตบวราลูกพิโร กุยเก่าตัวสิ่งนี้ตัวเราเต็มมาสิ่งที่ส่วนนี้เนาะวันนี้เรามีพยาธิที่เนี่ยล่าล่ามาสั่งที่บูท่าเจ้าจีรีเจก้าพยาธิเนี่ยปีนี้เราดูกูสั่งที่เนี่ยปกุฎีมาวันนี้เรามีพยาธิเกี่ยงเนี่ยวันนี้เรามีพยาธิเกี่ยงเนี่ยปกุฎีเนี่ยเพราะว่าเดตมาจีรีเจดีที่นี่ชาชามีดุยาบาลีท่าเจ้ากุยเพราะว่าเดตมาจีรีเจมะกามุกูสั่งชาเลยปีนี้กูดำบูท่าเลยลงนาบุรีอาชีพว่าจูซาอาทุกเดชเช้าเมื่อเดือนสิ่งนี้ตัวเราสิ่งที่ส่วนนี้เ
ဒီနေ့ကျွန်တော်တို့ဒီနေ့ကိုမြတ်စွာဘုရားရဲ့ဆုတောင်းမှုကိုမြတ်စွာဘုရားရဲ့ဆုကရစ်တော်ရဲ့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 မြတ်စွာဘုရားရဲ့ဆုကရစ
ဖျားသခင်ဘုန်းတော်ကိုယ်တော်ကိုရှင်တော်ထောက်နာခြင်းခံရလောက်တော့တပည့်တော်ရဲ့သက်ရှင်သောသာသနာတော်တစ်ခုလုံးကိုကျေးဇူးခံစားရခြင်းခံရလောက်တော့ဘုရားရဲ့ဖြစ်စက်ကတော့ကုသိုလ်ကြရရကိုဖျားသခင်လက်ခံတော်မှာစေ။ဘုရားသခင်ကိုရောဒီအကြီးညိုထိုက်သောယေဘုသောမှုအပြင်တပည့်တော်တို့ကိုအမြင့်ဆုံးသောဖျားသခင်နှင့်တလုံးတော်ဝါသည်ဖြစ်စေတော်မူသည်နှင့်အညီတပည့်တော်တို့ဒီကိုရောဤတရားတော်မြတ်ကိုသင်္ဟ
ဖျားသခင်အာယုံပြုကြလောအာယုံပြုရရှိပါစေဖျားသခင်အာယုံပြုကြလောအာယုံပြုရရှိကြပါသည်ကျွန်တော်တို့ရှင်ဖျားသခင်အားယေရှုတင်ကြစို့ယေရှုတင်ကြလာပြီဘုရားရှင်မြတ်အချိန်ကာလမြေကိုရောဤကျေးဇူးတော်များကိုတပည့်တော်တို့ဖော်ထုတ်ချီးမွမ်းခြင်းဖြင့်အမှန်မြင်ပြုတတ်တော်မူဖြစ်ပြီဒီတပည့်တော်တို့ဖို့ကျေးဇူးတော်ဒုဝါရကြောင့်ဖြစ်ပြီ ခရစ်တော်သခင်သည်မိမိကိုယ်ကိုပါစကားတုံးငယ်တော်ဖြင့်ပူဇော်တော်ခါတော်ရင်းများတွင်မူကားကိုရောရှင်အားတပည့်တော်တို့တခန့်တနာချီးမွမ်းထိုက်ပြီးခရစ်တော်သခင်သည်တမဟောင်းခိရှေပြေးပူဇော်ခြင်းများကိုလက်ဝါးကတိုင်းပေါ်၌မိမိကိုယ်ကိုပူဇော်တော်မူခြင်းဖြင့်အမှန်တကယ်ပြည့်စုံစေတော်မူ၏တပည့်တော်တို့ကိုကယ်ကျွတ်အံ့သောငါမိမိကိုယ်ကိုလည်းကိုရောရှင်ဖျားအားအနံ့ပူဇော်ရာတွင်မိမိကိုယ်တိုင်းယဟန်မိမိကိုယ
Jacob.
တန်ရှင်တော်မူ၏တန်ရှင်တော်မူ၏ကောင်းကင်ဘုရားရှင်ဖျားသခင်သည်တန်ရှင်တော်မူ၏ကောင်းကင်နှင့်မြေကြီးသည်ကုရရှိဘုန်းတော်ကိုယ်တော်နှင့်ပြည့်နေလျက်ရှိ၏အမြင့်ဆုံးသောအရဟံကုသနာဖြစ်စေတည်းဖျားရှင်နာမတော်မြတ်၌ကြွလာတော်မူသောကုရရှင်၏မင်္ဂလာရှိတော်မူ၏အမြင့်ဆုံးသောအရဟံကုသနာဖြစ်စေတည်းတန်ရှင်မုံမြတ်မှုဟူသမျှတို့မူလာရင်ဖြစ်တော်မူပြီးတော်ဦးရှင်ကုရောရှင်သည်အေကာမန်တန်ရှင်တော်မူပါ၏တို့ဖြစ်၍ဤပူဇော်တက္ကရာများပေါ်ကုရောရှင်ဝိညာဉ်တော်မြတ်ကိုမြူးနှင်းကြာသင်းသကဲ့သို့ဆက်သင်းစီ၏တန်ရှင်စီတော်မူခြင်းအပြင်ဤပူဇော်တက္ကရာများသည်တပည့်တော်တို့ကိုယေရှုခရစ်တော်ရှင်၏အသားတော်နှင့်အတွေ့တော်ဖြစ်လာစေတော်မူရန်လို့ပါတပည့်တော်တို့တောင်းလျှောက်ကြပါသည် ယေရှုခရစ်တော်သခင်သည်အနန္တခြင်းခံရ၍မိမိအလိုတော်ရင်တိုင်းဒုက္ခဝေဒနာခံထမ်းတော်မူမီမုန်ကိုယူတော်မူ၍ယေရှုတင်တော်မူပြီးလင်ဖဲ့တော်မူ၍မိမိတပည့်တော်ကြီးတို့အားပေးလျက်မိန့်တော်မူသည်ကားတင်တော်အားလုံးဤရာကိုယူ၍စားကြတော့ဤဒီကားတင်တော်ဖို့အနန္တခံရမိငါဤခန္ဓာကိုယ်ဖြစ်သည်တည်း ဤနေ့ညညသာစာပိနာဖလားတော်ကိုယူတော်မူ၍တဖန်ကျေးဇူးတင်တော်မူပြီးလျှင်မိမိတပည့်တော်ကြီးတို့အားဖလားတော်ကိုပေးလျက်မိန့်တော်မူသည်ကားတင်တော်အားလုံးဤဖလားတော်ကိုယူ၍တောက်ကြလော့ဤဒီကားအပြင်းများကိုချလိုခြင်းလို့ငါတင်တော်နှင့်လူအများဖို့သွန်လောင်းခံရမည်သာဝရဗြိဉ္ဉင်သည်နှင့်ဆန်းရငါဤသွေးတော်ဖလားဖြစ်၏ငါကိုအောက်မေတ္တရိယချင်းငါဤအမှုကိုပြုကြလော့ နှစ်နည်းသာသောယုတ်ကြီးရအချက်ပြီးကြီးဘုရားသခင်ကိုရရှင်တပန်ကြလာတော်မူသည့်တရားကိုရရှင်တေခနာမူခြင်းကိုတပည့်တော်ကိုကြွေးကြော်ကြ၏ကိုရရှင်ရှင်မြတ်ထာဝရတော်မူခြင်းကိုလည်းတပည့်တော်ကိုခွန်ခံကြပါသည်တို့ဖြစ်၍အိုဖဖခင်ခရစ်တော်သခင်ဤဒီခံတော်မူခြင်းနှင့်ရှင်ပြန်ထမြောက်တော်မူခြင်းတို့ကိုအောက်မေ့တရိယာကြလျက် တပည့်တော်တို့သည်တပည့်တော်မုန်းတော်နှင့်ကယ်တင်ခြင်းချမ်းသာပြီးသောဖလားတော်ကိုကိုရောရှင်အားပူဇော်ကြပါသည်ရှင်မြတ်မောက်တော်၌အမှုတော်ထမ်းရွက်ခွင့်ကိုတပည့်တော်တို့အားပေးသနာတော်မူသောကြောင့်ကိုရောရှင်အားကျေးဇူးတင်ကြပါသည်ခရစ်တော်သခင်ဤသားတော်နှင့်အတွေ့တော်ကိုပြင့်ယူကြသောတပည့်တော်တို့ကိုတန်ရှင်သောဝိညာဉ်တော်ဖခင်အားဖြင့်တလုံးတဝါသည်ဖြစ်စေတော်မူပါမည်အကြောင်းညွှန်တော်သနာတော်များခံကြပါသည်ဖခင်ဟိုဖ
ဒီဘဝမှာကရောရှင်သိမ့်ပိုက်တော်မူသောဖာစီယာတော်ကြီးကျွန်းမန်းဆိုင်ရှင်ဒီတကွာယနေ့မိသားတရားတော်များနဲ့ရည်ရွယ်၍ပူဇော်ပေးကြကုန်သောဝိညာဉ်များအလုံးငရဲမိတန်ကိုပြင်ထန်စွာခန်းစားနေရသောဝိညာဉ်များငရဲငနဲ့ပြည့်စုံဆက်ပြေနေရသောဝိညာဉ်များစုတောင်းပေးဖို့ရန်အတွက်မိလျော်ခြင်းခန္ဓာရသောဝိညာဉ်များတို့ကိုတရားတော်မူပါသူတို့သည်ခရစ်တော်သခင်၏တည်ခြင်း၌ပါဝင်ခဲ့သည့်ဤသူတို့သခင်ရှင်ပြ
ကိုမောင်မမများကိုတာမကကိုရောရှင်ကရုဏာတော်ကိုခံစားလျက်ကိုလုံးတော်ကြကုန်တော်သူအားလုံးတို့ကိုလည်းတရိယာတော်မူ၍ကိုရောဣရှိမျက်နာတော်ကိုကုမြင်ကြရစေတော်မူပါဖျားရှင်မေတော်မူမြတ်သောကညာရှင်မာရိယာနှင့်ခင်မုန်းတော်မူမြတ်သောရှင်ဂျိုဆက်မူမြတ်သောတမန်တော်ကြီးများနှင့်ကာလအစဉ်ဆက်အလိုတော်မြတ်ကိုလိုက်နာခဲ့ကြတော်ယဟန်နာသူတော်သူများပေါင်းတို့နှင့်အတူတကွာ ထာဝရတသရှင်ချမ်းသာကိုအမွေခံတတ်သူများဖြစ်ကြလေကိုရောရှင်ဖျားဤဖုန်တော်ကုန်းတော်ကိုချီးမွမ်းထောပနာပြုကြအံသောငါတပည့်တော်တို့အားလုံးကိုဆောင်မတနာတော်မူပါကိုရောရှင်ဤသားတော်ခရစ်တော်သခင်အားဖြင့်တောင်းလျှောက်ကြပါသည်ခရစ်တော်သခင်အားဖြင့်ခရစ်တော်သခင်နှင့်အတူခရစ်တော်သခင်၌အိုနန္ဒရဂုရောရှင်ဖခင်တော်ဖျား ကိုယ်တော်ရှင်ဤတန်ရှင်သောဝိညာဉ်တော်မြတ်နှင့်တလုံးတဝါဒီခတ်သိမ်းကုန်သောယုတိချင်းနှင့်ဖုံတော်ကုန်းတော်ပေါင်းကိုကာလဆက်ဆက်စိုးပိုင်တော်မူပါသည်ဖျားအာမင်သခင်ဖျားဤအမိန့်တော်ကိုနာခံလျက်ကိုယ်တော်ရှင်မြတ်ဖျားကိုယ်တော်တိုင်စီရင်သင်ကြားတော်မူသောပထနာတော်ကိုယေဝွန်စွာယူဆကြစို့ကောင်းကင်ဘုရားကဲတော်မူသောတပည့်တော်၏ဖခင်ကိုယ်တော်၏နာမတော်ယုဒလင်းမြတ်ခြင်းရှိပါစေသော ကိုယ်တော်၏နိုင်ငံတော်လျော့ပါစေသောကောင်းကင်ဘုံ၌ခြေတည်းသူမြည်ကြီးပေါ်၌လည်းကိုယ်တော်၏နာမတော်ဒီပြည့်စုံပါစေသော
ဘုရားသခင်တပည့်တော်တို့၏ကယ်တင်ရှင်ယေရှုခရစ်တော်သခင်ကြွလာတော်မူခြင်းနှင့်သာဝရဒုက္ခချမ်းသာကိုစောင့်နေကြတော်တပည့်တော်တို့အားယခုကာလတွင်ဉာဏ်ဉာဏ်ကြီးကိုကြည်ပြုစွာပြီးတော်မူပါတပည့်တော်တို့ကိုတနာတော်မူသဖြင့်မကောင်းမှုသမျှမှာကယ်တင်တော်မူပါအပြစ်ဒုစရိုက်မှအစဉ်ကင်းလို့စီ၍ဆင်းရဲဒုက္ခပေါင်းမှလည်းကာကွယ်တော်မူပါအကြောင်းကားရှင်နိုင်ငံတော်တကူအနုဘော်တော်ဘုန်းတော်ကတော်ကိုကိုရော
who the man or Gido are Mimwe Domu Kedo, O Jesu Credo the King. The video do ye be to see Amyago, Mutado, Mube, Kuro, Dadanado, Yungi Jingu, that Tautado Muyu. A little of me at Dai, Idanado Gini, and me, Mima Bigo, Ninjan, Daya, say you see Dom Yinu, see Domuva, Kala says at the Shin, Susan Dom do Ocean Pia. Amen. The other king, Ninjan, Dino Alone, Saint Shivazi. Rai win the land Shivazi. Dino Chinian for Ninjan and Malaknago, Ganan Java. Loka Piku, Chiram Dora, Pai Domero, Viragu, the Nara Muba. Loka Piku, Chiram Dora, Pai Domero, Viragu, the Nara Muba. Loka Piku, Chiram Dora, Pai Domero, Viro and Ninja Jingo, Piro Muba. ထာဝရဘုရား၏သုံးငယ်တော်ကိုဖူးမြော်ကြလော့လောကပြည့်ကိုချွတ်တော်မူသောဘုရားရှင်ကိုဖူးမြော်ကြလော့သုံးငယ်တော်၏ညစာစားဝတ်တော်သို့ဖိတ်ကြခံရတော်သူတို့သည်မင်္ဂလာရှိကြ၏ဘုဒ္ဓခင်ဘုရားတရားရည်အိမ်မောသူကိုရရှင်ကြောင့်ဝေတော်မူခြင်းကိုခံရရန်ကြည်တော်ထိုက်ကြပါဘုရားရဲ့ကုမြတ်တာမေရှိတော်မူပါလေတပည့်တော်၏ဝင့်သည်တန်ရှင်းစင်ကြပါလိမ့်မည်စိတ်အပြင်ကိုရောမြပြင့်ခြင်းမြတ်တာ ကိုယ်နူရတေမွေလာတော်ယေရှုသခင်များကိုရောဒီဖျားရှင်မမတန်ရှင်မြတ်တော်မူလာတော်ကိုရောမြဆက်ကရမန်တူနိုင်ဟောမန်စွာရှိတော်မူကြောင်းကိုယုံကြည်ခြင်းရှိပါ၏ခတ်သိမ်းသောရာထွက်ချက်ကိုရောကိုချစ်မြတ်နိုးပါ၏ကိုရောကိုလည်းကျွန်ုပ်၏နှလုံး၌ပင့်ခေါ်ခံယူခြင်းမ၏ယခုမှမူကားဆက်ကရမန်တူရ၌ကိုရောကိုပြင့်ယူရန်ခွင့်မရှိသေးသည့်ဖြစ်၍စိတ်အားဖြင့်သာကိုရောကိုပြင့်ယူအံ့သောငါကြည်စွာသောအလိုဆန္ဒ
ဒီနေ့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 ဒ
ခင်ပြမိန်တော်မူသည်ကငါသည်တင်တို့ကိုဤလောကမှာရွေးချက်၏တင်တို့သည်တွားကြ၍အတီးတီးကြလောတင်တို့၏အတီးကိုလည်းအမြဲတည်နေစေကြလောအာလေလုယာ
Sudam Jazu. Otavra Pia the King, Gorai Lumiodogo, Genazo, Tishu, Samshaw Domui. E Gang and Mamono Pin, Jimuido Mudodogo. Bawa Hama, Bawa Dito, Kubia, Nizido Mubami, Jam, the Vidor, the King, Credo Pia Shingo, me Bui, Down Shaw Ja. อามีมีมาบีด้วยสุดดาวมีดาเสจาวลาตะคุโลกอ้อเวพันเซนอุจโจดอมุดออโอพามิยสอพยาทะคิงตะวิราโรอิมิยมานังงานดอเยชันตายาบีคุณโยโตด้วยเสียนจ้องชอกจาบาดีอุจโจตรุอิจินาเตียอาภิณกาแตนตุปิดาอาลองโตอิโยตาภัมปัญชินอาภิณกาตะวิราโรอิปิรองสุจีโกสีลงชินเนยามะตาชิโรไนโตด้วยสีรอมุวา ໃສກາລະລົງກາຊິຈິນນີ້ມິມິລຸມຍໍກູຊິມແນດໍສິດທາດີມະຕຸຍີດໍອຢູ່ສັມຍາອະເທມຍແລະມະມຸຍານີ້ມົງດິມຸຍາກູຈໍລໍອໍມິໄນຈາແຕນຕຸປິດາອະລົງໂຕກູຕິມຽນນາແລະສີດໍມູວາອະດຸດະກວາແລະຕວນດີທາຍຈາຊິມພິນຍິນຈາຕາຍາຈິນຍາຊິຈາດີອະສິນພຸຍໂຕດແສດໍມູວາ ကိုယ်တော်အားကိုးစရာမရှိပါတော့ကြာ။ငင်းချမ်းသာရခြင်းကိုယခုခါသမယနိုင်ကျေဝါစွာပေးသနာတော်မူပါဟုနေသာညွတ်သောစွာတောင်းလျှောက်သနာခံကြပါသည်။တဘာဝဘေးဥပမြဖြစ်ကြသောမိဘလေဘခလင်ဘင်းနှင့်ကာယောဂဘေးအန္တရာယ်ပေါင်းတို့မှတပည့်တော်ကိုကာကွယ်တော်မူပါ။ လူရောရေမောတရားမှဖြစ်ပေါ်လာသောပြိပခဖြစ်ခြင်းခိုင်ရန်ဖြစ်ပေါ်ခြင်းနှင့်စိပေးရန်တို့မှကင်းလွတ်ကြပြီးမြတ်တရားပွားများသောတိုင်းနိုင်ငံတစ်ခုဖြစ်လာစေတော်မူပါမည်ကြောင့်တပည့်တော်တို့တောင်းလျှောက်ကြပါသည်ဖျားအာမင်ကိုဆောင်တရားပြုအပ်သည်မြတ်တရားဖျားရှင်ကအမင်းတော်ရှိပြီကျွန်တော်တို့စသောတရား จรานิยมพยาสมบัติเป็นจิตสุสัมมารมุบาอาเมนคมีรอตารอตัชชนอวินัยนามรมยานัยอาเมน Jesus and your mission inside you.